ပါဠိကခန့်ထားတဲ့အုပ်ချုပ်ရေးတာဝန်ရှိသူတွေဟာမဲဆန္ဒရှင်ပြည်သူတွေရဲ့ကျင့်သုံးမှုရရှိအောင်မစွမ်းဆောင်နိုင်သေးဘူးလို့ပါတီပြောဆိုဝင်ရှိသူကပြောဆိုလိုက်ပါတယ်ပြည်ဖို့အောင်ကတင်ဆက်ပေးထားပါတယ်ခင်ဗျာရရှိအုပ်ချုပ်ရေးကဏ္ဍမှာတာဝန်ယူထားတဲ့ပါတီကနေခန့်ထားတဲ့သူတွေဟာမဲဆန္ဒရှင်ပြည်သူတွေရဲ့ကျင့်သုံးမှုရအောင်မစွမ်းဆောင်နိုင်သေးတာဟာပါတီရဲ့အားနည်းချက်ဖြစ်တယ်
မှာပြောဆိုလိုက်တာပါလက်ရှိမှာတော့သူတို့ရဲ့လုပ်ငန်းဆန်းဆောင်ရေးတွေဟာပြည်သူတွေအတွက်အားမလို့အားမရဖြစ်စေတယ်လို့ဆိုပါတယ်အားနည်းဆုံးကတော့ကျွန်တော်တို့ဒီသူဖြစ်မော်ကျွန်တော်တို့အုပ်ချုပ်ရေးပိုင်းမှာကျွန်တော်တို့ပေးလိုက်တဲ့ပုံပုံတောင်းပေးလိုက်တဲ့ပုံပုံများဟာပြည်သူတွေရဲ့ခြေနှက်မှုရအောင်ဆုံးဆောင်နိုင်တယ်လို့ကျွန်တော်တို့ပြောဆိုတော့သုံးထားပါတယ်เนาะအဓိကကတော့ပြည်သူတွေရဲ့အားမလို့အားမရဖြစ်မှုပါသူတို့ပုံမှာအများကြီးမူတည်ပါတယ်အဲ့တော့ကျွန်တော်တို့ကြံတဲ့ရက်ဒီမှာပြည်သူတွေရဲ့နေစဉ်လူမှုစီးပွားဘဝမှာတည်လာတဲ့เนาะတုတ်တက်ပြောင်းလဲမှုတွေဖြစ်အောင်ပြည်သူတွေရဲ့နေစဉ်ဘဝကိုထိခိုက်မှုရှိအောင်ဒုသတိထားပြီးတော့ပုံမှန်စ조사လုပ်ကြိုင်နိုင်တယ်လို့ကျွန်တော်ပြောရပါတယ်ပါတီအနေနဲ့လုပ်ငန်းစီစစ်ကဲဖြတ်ရေးဖွဲ့ဖွဲ့စည်းပြီးသူတို့ရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးပါတီတွင်းအရေးယူမှုတွေပြုလုပ်သွားမယ်လို့ဆိုပါတယ်ဒီအရေးယူမှုပြုလုပ်မဲ့အထက်မှာတော့မြို့နယ်ပါတီဝင်တွေကစပြီးတိုင်းဒေသကြီးဝန်ကြီးချုပ်တွေအထိပါဝင်မှာပါအခုလိုပြည်သူတွေရဲ့ကျေနပ်မှုရအောင်မဆွမ်းဆောင်နိုင်သေးတာကြောင့်ကြံရှိနေတဲ့အစိုးရတရံအတွင်းမှာအောက်ခြေပြည်သူလူထုကိုကိုစားပြုပြောင်းလဲမဲ့ကိစ္စတွေကိုသာဦးစားပေးဆောင်ရွက်သွားဖို့ပါတီကနေအစိုးရအဖွဲ့ကိုတိုက်တွန်းသွားမယ်လို့ပြောပါတယ်။လွတ်တော်ကိုယ်စားလှယ်တွေလစဉ်တင်နေရတဲ့အစီရင်ခံစာတွေဒါလွတ်တော်ကိုယ်စားလှယ်ကိုထိန်းချုပ်နေမှဖြစ်ပါတယ်။သူတို့အစီရင်ခံစာကိုမိမိသဘောကျရေးလို့ရပါတယ်။သို့တော့အဲ့ဒီလိုရေးထားတဲ့အစီရင်ခံစာကိုတက်ဆိုင်ရာမြို့နယ်နဲ့တိုင်းပြည်နယ်လုံခြုံဆောင်အဖွဲ့တွေကပြန်လည်စီစစ်ပြီးတော့ထောက်ခံတာတော့သဘောမတူတာလုပ်လို့ရပါတယ်။ဒီလိုနည်းအားဖြင့်သူဟာအမှန်တကယ်ပြည်သူနဲ့ TV ဆက်ဆံမှုရှိတယ်ပြည်သူတွေကသူ့ရဲ့လုံခြုံဆောင်မှုကိုလက်ခံမှုရှိတယ်မရှိဘူးကိုကျွန်တော်ကဲပြန်လို့ရပါတယ်။ပြီးခဲ့တဲ့2015ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ NLD ပါတီဟာအစိုးရတရံ3နှစ်ကျော်ကာလအထိရွေးကောက်ပွဲကာလတုန်းကပေးအပ်ထားတဲ့ဂရုကဝတ်တွေကိုလက်ရှိအချိန်ထိမဆွမ်းဆောင်နိုင်သေးဘူးလို့နိုင်ငံရေးလှိုင်းလှသုံးသပ်သူတွေကဝေဖန်ပြောဆိုကြပါတယ်ကျွန်တော်ပြေဖုံးအောင်ပါခင်ဗျာ